ရခိုင်မှာခရီးလာပြည်သူကြီးကိုစိုက်ကောက်စီတက်ကစိုက်စီမှုတီးပိုလို့လှောက်ဆောင်လာနေပြီလို့ဒေသခံတွေကပြောပါရယ်။ရခိုင်ပြည်နယ်မှာစိုက်ကောက်စီတက်ကခရီးလာပြည်သူတီးရဲ့ဘောမှာစိုက်စီစော်တီးကိုအယောင်ကားထပ်ပိုလို့တတော်ကျဲလှောက်ဆောင်နေရလို့ဒေသခံတွေကပြောခဲ့ပါရယ်။စိုက်တွေရေကုန်ကလည်းတခြားမှာရှိရကြောက်တဲ့ကေကြောက်တော့တဲမဂိတ်တီးရပါဝန်ဂိတ်ပေါင်းတစီကျော်နဲ့အဲတော်ကိုလင်းကစိုက်စီရီဂိတ်တချို့မှလေတော့စိုက်ကောက်စီတက်ကခရီးလာတီးနဲ့ကတိကိုစိုက်စီစော်တီးတွန့်ကျဲနေရလို့ဒေသခံတွေကပြောခဲ့ပါရယ်။ဆိုင်တွေမှာဦးခရီးတီတွန်ကားတီကိုလေတော့အဂူရာပိုင်းတော့မှာတတော်ကျဲဆိုင်စီစော်တီကိုလှုပ်ဆောင်နေရလို့ကာသမာတီကပြောခဲ့ပါရီဘိုက်ဖီရီရှိပါရဲ့မဘုံလင်ပါလာဖီရီပါလာတယ်ပဲမှာတာမာကေကြောက်တော့တာမာကေမှာဆိုရင်ခီးတဲဆမ်လာလမ်းလျှောက်လို့လာပါတယ်ကာသမာတီဘာကဖဲတာတော့မဲလို့အများလည်းမဟုတ်ပါရဲ့ပဲလေလည်းပြည့်ရတော့မပြည့်ရတော့ထဲရယ်ဖဲရနောက်ဆက်ဖြစ်ပါမယ်ရခိုင်ကဆိုင်စီရီဂိတ်တချို့မှာစီဝါယူဆောင်စွနဲ့အိမ်ဆောင်ပရိဘောက PCD ယူဆောင်စွမှလေတော့နေလုံဝင်ခရီးလာမဲ့ပါခါမာရာယူဆောင်ခွန်ရနေတုံဖရိုက်ဒေးလို့လေးတည်ရပါရီရောအပရောဒီတာထိမှာခရီးလာလာနေတဲ့ပရိသူတီကိုလေတော့အရှင်ကရီဆိုင်စီစော်ဒီကိုလှောက်ဆောင်နေရတဲ့နဲ့ခရီးလာပရိသူတီအနေနဲ့ဆေးရနောက်ရှာဖိုင်းနေကြရပြီလာဖို့လာဖို့အဆောင်မပရိစော်တီရှိနေခဲ့တယ်လို့လေးဒီတာခဲ့ဒီကပရိုဆိုခဲ့ပါရီမိမဲတရှိပါကဘာခရီးတီကိုလာလာလေလာလာလေကဘာကာမာလူကလည်းပါလေဗာညမိတ်မဲ့တရှိပါခက်ကြီးကတော့ကစိတ်ကြက်လူကြီးစိတ်ဆဲတဲ့လူတွေမမေ့မဲ့တွေလောက်နေဆိုတော့စိတ်မလုံခုံမှုတွေဖက်ရရဲ့ရပိဒနာစိတ်မဖောက်ဘောနာလာလာခမရခိုင်မှာ2016ခုနှစ်တိုက်ပွဲစားလို့ဖိုက်ပေါ်ခရရဲ့အရှင်ကနေစားလို့လာရှိအရှင်အထိစိုက်ကုန်စီတဲဘာမှာရခိုင်ပြည်သူတီလူအခေါ်ရီရှိုးဖောက်စော်ကိုခဲနေကြရတယ်လို့လေရခိုင်ကလူခေါ်ရီလှူချရတယ်လူတီကပရော့ဆိုခဲ့ပါရီ